Tenoro ya nanya ye center ha confederation wo tenoro wo ya go ya bin ni so ra wo tenoro akai ma pyo tha le ai lo tapat ga di confederation ten wo tenoro ya go ya bin ni lo pyo be me le be ai di ha go tenoro be aso wa si ga ma tenoro taung ma mho bu taung nei da le mho bu so lo da ga tenoro ha tet yu ni da we fight for freedom စခိုင်းတပ်တော် AA နဲ့စစ်ကောင်စီတပ်တွေအကြားတကြောပြန်တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေပြီးအခုရက်ပိုင်းမှာဆိုရင်စစ်ကောင်စီဘက်ကလေရင်တွေရဟန်းတွေနဲ့ပါတိုက်ခိုက်နေပါဗျာ။စခိုင်းတပ်တော် AA အနေနဲ့ကတော့စစ်ကောင်စီရဲ့ဘယ်လိုထိုးစစ်မျိုးကိုမဆိုအကောင်းဆုံးခုခံတိုက်ခိုက်နိုင်အောင်ပြင်ဆင်ထားတယ်လို့ AA ရဲ့ပြောရေးဆိုခွင့်ရှိသူဦးခိုင်တုခကမြန်မာနောင်းကိုပြောပါဗျာ။စခိုင်းပြည်နယ်အတွင်းမှာစစ်တပ်ထုတ်ကုန်တွေကိုတပိတ်မောက်ဖို့ဆောင်းနေကြတဲ့အပေါ် AA ရဲ့သဘောထားကဘယ်လိုရှိပါလဲ။ဒီအကြောင်းတွေပါဝင်မြို့သားညီညွတ်ရေးအစိုးရ NUG နဲ့ AA တို့ရဲ့ပူးပေါင်းဆောင်ရွက်မှုအခြေအနေတွေ၊ຫນွေဦးတော်လှန်ရေးပေါ် AA ရဲ့သဘောထားတွေနဲ့ပတ်သက်လို့ဥက္ကဋ္ဌဒုက္ခကိုမြန်မာနိုင်ငံကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဟုတ်ကဲ့ဆရာခိုင်ခိုင်ဒုက္ခခင်ဗျာကျွန်တော်ပထမဆုံးမေးချင်တာလေဆရာဒီတကြောပြန်တိုက်ပွဲတွေပြင်းထန်နေတဲ့ရခိုင်ပြည်တွင်းမှာပေါ့နော်လက်တလုံးစစ်ရေးအခြေအနေတွေဘယ်လိုရှိပါလဲခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။ကိုစည်ရဲ့ခြေနေကတော့ဟိုတိုက်ပွဲတွေကတော့ဆက်ပြီးတော့ဖြစ်နေတယ်ဗျအထူးသဖြင့်တော့ဒီမောင်တို့မြို့နယ်ထဲမှာဖြစ်တယ်နောက်ပြီးလို့ရှိရင်ရသေးတောင်မြို့နယ်ထဲမှာလည်းဖြစ်နေတာရှိတယ်ဆိုတော့နောက်တနေရာကတော့ဘလဝပေါ့နော်ဆိုတော့အဲ့ဘလဝမြို့နယ်ထဲမှာလည်းဖြစ်နေတာရှိတယ်ဟိုတိုက်ပွဲပြင်းထန်တာကတော့ဒီဘလဝဘက်နဲ့ဒီမောင်တို့မြို့နယ်ဘက်ပေါ့မောင်တို့မြို့နယ်ဘက်မှာမိုင်းတိုင်း40အာမဆလို့ရှိရင်တိုက်ပွဲကပြင်းထန်ဖြစ်တာပေါ့နော်ဒီမိုင်းတိုင်းအမှတ်40နာကစခန့်ပေါ့ဒီရခိုင်ဘင်္ဂလားဒေ့ရှ်နေစအာမိုင်းတိုင်း40မှာရှိတယ်စစ်ကောင်စီရဲ့ဒီအထိုင်ရှအခိုင်မာစခန့်ကိုဩဂတ်စ်လ30ရက်နေ့မနေ့9နာရီ10မိနစ်မှာကျွန်တော်တို့စခန့်တစ်ခုလုံးကိုဒါအပိတာဟိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာရှိတယ်ဒါမြန်မာစစ်တပ်ဘက်ကနေပြီးတော့ရဟရင်နဲ့လာပစ်တာလည်းရှိတယ်နောက်ဒီဂျက်ဖိုက်တာတွေနဲ့လာပြီးတော့ဟိုပစ်ခတ်တိုက်ခိုက်တာလည်းရှိတယ်ဗျဆိုတော့အဲ့လိုမျိုးဒီမြန်မာစစ်တပ်ကသူတို့ဒီလက်နေကြီးပစ်ကူတွေလေကြောင်းပစ်ကူတွေအကြီးကြီးဖိပြီးတော့တိုက်နေတဲ့ကြားကပဲကျွန်တော်တို့တပ်ဖွဲ့တွေကလည်းပဲအဲ့ဒီစခန်းကိုကျွန်တော်တို့ဒါမရရအောင်တိုက်ခိုက်တင်ပိုက်ခဲ့တာဖြစ်တယ်ဗျဟုတ်ကဲ့အဲ့ဒီမှဆိုလို့ရှိရင်ဒီဘင်္ဂလားဒေ့ရှ်လေပိုင်နဲ့အထက်ထိဝင်ပြီးတော့မှစစ်တပ်ကရဟန်းနဲ့ပစ်ခတ်တယ်ဆိုပြီးတော့မှသတင်းတွေတက်လာတာရှိတယ်ဆိုတော့စစ်ကောင်စီဘက်ကဒီအခုတိုက်ပွဲမှာပေါ့နော်လေကြောင်းကိုအဓိကအားကိုးပြီးတော့တိုက်ခိုက်နေတာမျိုးလားခင်ဗျအထူးသဖြင့်တော့သူတို့ဒီရဟတ်ရင်တွေကတော့တိုက်ပွဲပြင်းထန်တဲ့နေ့တိုင်းလိုလိုပေါ့နော်ဟိုလာပြီးတော့မှရဟတ်ရင်တွေနဲ့နေပြီးတော့ပြစ်ခတ်တာရှိနေကြဟိုတိုက်ပွဲအကြီးကြီးပြင်းထန်နေနေဆိုလို့ရှိရင်တော့သူတို့ဒါဂျက်ဖိုက်တာတွေနဲ့လာပြီးတော့ဘုံကြီးတိုက်ခိုက်တာလိုကဲတွေနဲ့ပြစ်တာတွေရှိတယ်ဆိုတော့ဒီစစ်ကောင်စီကနေပြီးတော့အဓိကအားကိုးအားထားသူတို့ပြုတ်တဲ့လေကြောင်းရန်ကိုဘလို့ကာကွယ်မလဲခင်ဗျ။ဟိုဒါတွေကိုဟန့်တားနိုင်မဲ့လေရင်ပစ်လို့လက်နက်မျိုးတွေရော AA ကပိုင်ဆိုင်ထားတာရှိပါသလား။ဟိုဒီဟာကတော့ဒီစစ်ပယ်ရေးရလုံခြုံရေးနဲ့ပတ်သက်တဲ့ကိစ္စတွေဖြစ်တဲ့အတွက်ကြောင့်မလို့ဟိုကျွန်တော်အနေနဲ့ကတော့ဟိုဒါဖြေပေးလို့တော့မရဘူးဗျ။ဒါပေမဲ့ကျွန်တော်တို့ ULA အနေနဲ့ကတော့ရန်သူရဲ့ဒီဘလို့အနေထားမျိုးကဟိုထိုးစစ်ဖို့မဆိုကျွန်တော်တို့ဒါအကောင်းဆုံးခုခံတန်တိုက်ခိုက်နိုင်အောင်တော့ကျွန်တော်တို့ဟိုပြင်ဆင်ထားတာလို့ရှိနေတယ်ဗျ။ဟုတ်ကဲ့နောက်တစ်ခုကတော့ဒီအခုဆိုလို့ရှိရင်ရခိုင်ပြည်နယ်ထဲမှာဒီပြောရမယ်ဆိုဒီဖုန်းပေါ့နော်မိုင်းတဲတို့ပြီးရင်ဒီဘီယာတို့မြန်မာဘီယာတို့ပြီးရင်အရက်တို့ဆစ်လိတ်တို့ပေါ့နော်ရူဘီတို့စသဖြင့်ဒီစစ်တပ်ထုတ်ကုန်တွေကိုတပိတ်မောက်ကြဖို့ရခိုင်လူငယ်တချို့ကဆော်ဩနေတာဒီရက်ပိုင်းထဲမှာရှိပါတယ်ဒါနဲ့ပတ်သက်လို့ရော AA ရဲ့သဘောထားဘယ်လိုရှိပါလဲခင်ဗျာဟုတ်ဒီဟာကတော့ဒါပြည်သူတွေအနေနဲ့ဟိုသူတို့ဘာလုပ်ရမယ်ဆိုတဲ့ဟာကိုဒါသူတို့အမြင်နဲ့သူတို့ပေါ့နော်အဲ့လိုမျိုးလောက်ကြတာကတော့ကျွန်တော်တို့အနေနဲ့ကတော့ဘာမှဒါဟိုပြောစရာတော့မရှိပါဘူးဟိုအဓိကကတော့ဒါရန်သူကိုဟိုပို့တတ်နိုင်တဲ့နေရာကနေပြီးတော့မှဒါပူးပေါင်းပါဝင်ပြီးတော့ဟိုတိုက်ခိုက်ဖို့ပဲအရေးကြီးပါတယ်ဟုတ်ကဲ့နောက်တစ်ခုကတော့ဒီစစ်ကောင်စီရဲ့ရန်တရားထဲမှာပါဝင်ပတ်သက်နေတဲ့ရခိုင်လူမျိုးဝန်ထမ်းတွေအများအပြားရှိတာပေါ့လေဒီရဲတွေစစ်သားတွေပေါ့ဒီလက်နက်ကိုင်တွေပါဝင်ဆိုတော့သူတို့အနေနဲ့ကဒီ CDM မလုပ်ဘူးဆိုရင်တော့မှ AA နဲ့ပူးပေါင်းဆောင်ရွက်မယ်ဆိုရင်ရောဟိုရခိုင်တပ်တော် AA မှာဘယ်လိုမူဝါဒတွေရှိလဲပြီးရင်ပူးပေါင်းဆောင်ရွက်ဖို့ဘယ်လိုမျိုးပူးပေါင်းဆောင်ရွက်စေချင်လဲခင်ဗျ။အော်ဒီဟာကတော့ဒါဘယ်နေရာပဲရောက်နေပေါ့နော်ဒါဟို
အဖိနိုင်ကပြည်သူတွေလက်မြောက်ဖို့အတွက်ဟိုသူတို့အနေနဲ့ဟိုကိုတန်းနိုင်တဲ့နေရာရောက်နေတဲ့အနေအထားကနေပြီးတော့မှဟိုတန်းနိုင်သမျှဒါအကူအညီလှုပ်ဆောင်ပေးမယ်ဆိုလို့ရှိရင်တော့ဒါဟာနေပြီးတော့မှဒါကြိုးဆိုရမယ့်ကိစ္စဖြစ်ကြပါတယ်အခုလိုဒီရခိုင်ပြည်နယ်ထဲမှာတကြောပြန်တိုက်ပွဲတွေပြင်းထန်လာတဲ့အချိန်မှာတခြားသောတော်လှန်ရေးအင်အားစုတွေပေါ့လေဒီ PDF တွေအပါအဝင်ဒီတော်လှန်ရေးတခြားအဖွဲ့အစည်းတွေကိုဘာများပြောချင်တာရှိပါလဲကျွန်တော်တို့ကတော့ဒီအဖြစ်လိုက်ခါပြည်သူတွေတက်ကရပ်တည်ပြီးတော့မှဒါပြည်သူတွေရဲ့ဒီလက်မြောက်ရေးတော့အခုအဖြစ်လိုက်ခါနေရတဲ့ဘွားကနေပြီးတော့မှလက်မြောက်အောင်နေပြီးတော့ဟိုရုံးကန်တိုက်ခိုက်နေတဲ့ဒီဘေးအဖွဲ့အစည်းပေါ်မှာဆိုကျွန်တော်တို့ကတော့ဒါမိုက်ဆွေဖြစ်တော့သဘောထားပါတယ်ဟိုကျွန်တော်တို့ဒါအော်ရန်ဖာချင်းတူလို့ရှိရင်တော့เนาะဟိုကျွန်တော်တို့ဒါပူပေါင်းဆောင်ရွက်ဖို့လေးဒါအဆင်သင့်ရှိပါတယ်ဟုတ်ကဲ့ဒီ2021ဆရာနာတင်ပြီးတဲ့နောက်ပိုင်းမှာထွက်ပြေးလာကြတဲ့တင်းရှောင်လာကြတဲ့ကျောင်းသားတွေပြည်သူတွေကိုရခိုင်တပ်တော်ကနေပြီးတော့စစ်ပညာတွေတင်ပေးတဲ့ဆိုတဲ့သတင်းတွေကျွန်တော်တို့ကြားရပါတယ်ခင်ဗျအခုဆိုလို့ရှိရင်အဲ့ဒီလူတွေနဲ့ဒါအဲ့ဒီလူတွေအဲ့ဒီတပ်တွေနဲ့ရခိုင်တပ်တော်နဲ့ပူးပေါင်းပြီးတော့တိုက်ပွဲဝင်နေတယ်လို့လည်းသိရတယ်ဒီအခြေအနေနဲ့ပတ်သက်လို့ဟိုဘာများပြောနိုင်မလဲခင်ဗျအဒီအကတော့ကျွန်တော်တို့ကဒီကျွန်တော်တို့ရဲ့ဒီမူအာဒါကိုနော်ဒီအဖိနိုင်ခံပြည်သူတွေလက်မြောက်ရေးအတွက်ဒါချိုးပန်းနေတဲ့လူပုဂ္ဂိုလ်တွေနဲ့အဖွဲ့အစည်းတွေကိုကျွန်တော်တို့ဒါအတိအမှတ်ပြုတယ်အဲ့လိုချိုးပန်းမှုကိုလည်းကျွန်တော်တို့လေးစားတယ်ဆိုတာကျွန်တော်တို့တောက်ချောက်ထုတ်ဖို့ပြီးတော့ပြောခဲ့တာရှိတယ်ဟုတ်ကဲ့အဲ့ဒီတိုင်းလည်းပဲကျွန်တော်တို့တန်းနိုင်တဲ့ဟာတွေကိုဖြစ်နိုင်သမျှနီးနားနေနေပြီးတော့ဒါကျွန်တော်တို့အကူအညီပေးနေတာရှိတယ်ဟိုအဓိကကတော့ဒီဟာပါပဲဟုတ်ကဲ့ဒီနောက်တစ်ခုကတော့ဒီအားလုံးစိတ်ဝင်စားတဲ့ကိစ္စပေါ့လေအဲ့ဒါ NUG နဲ့ရခိုင်တပ်တော်နဲ့ပူးပေါင်းဆောင်ရွက်မှုအခြေအနေပေါ့ဆိုတော့အခုအချိန်မှာဒါရခိုင်တပ်တော်နဲ့ NUG အစိုးရအနေနဲ့ကစည်းရရပူးပေါင်းဆောင်ရွက်မှုတွေရှိလားခင်ဗျာဒီစည်းရကိစ္စနဲ့ပတ်သက်တဲ့ဟာတွေကတော့ကျွန်တော်တို့ဒါစိတ်ဖိအေးရလုံခြုံရေးနဲ့ပတ်သက်တဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်အနေနဲ့ကတော့ဒါဟိုထောက်ပြဖို့တော့မရှိဘူးဗျဟိုဒါပေမဲ့လည်းပဲခုနကကျွန်တော်အထက်ကပြောခဲ့တယ်လို့မျိုးနော် NUG အပေါ်မှာပဲဖြစ်ဖြစ်เนาะနေဦးတော်လိုင်းရေးအပေါ်မှာပဲဖြစ်ဖြစ်ကျွန်တော်တို့ကတော့ဒါမြန်မာပြည်ဒီအဖိလိုက်ဆာမြန်မာပြည်သူတွေရဲ့เนาะဒီအခုဆိုလို့ရှိရင်တော့ဒီပြည်မကဒီဗမာလူမျိုးတွေပေါ့ဗျာအထူးသဖြင့်တော့ဟုတ်ကဲ့ပြည်မနေဒီဗမာလူမျိုးတွေရဲ့လက်မြောက်ရေးအတွက်เนาะဒီကျူပန်းနေရတဲ့ဒီ NUG ပါဝင်တခြားအဖွဲ့အစည်းတွေရဲ့ဒီကျူပန်းမှုတွေကိုဟိုကျွန်တော်တို့ကဒါအတိအမှတ်ပြုတယ်ဒီလောက်ရတွေကိုလည်းပဲကျွန်တော်တို့ဒါလေးစားတံပိုးထားတယ်ဆိုတာဒါကျွန်တော်တို့ရဲ့ဒီမူဝါဒကိုကျွန်တော်တို့ထုတ်ပြထားတာရှိတယ်အခုလည်းပဲအဲ့ဒီမူဝါဒကဒီတိုင်းပဲကျွန်တော်တို့ဆက်ပြီးတော့ဒါ gain ရှင်းထားတယ်ဟိုလုံးဝဒါအပြောင်းလဲတော့မရှိပါဘူးစစ်ကောင်စီကတော့စစ်မျက်နှာတွေအစုံဖွင့်ထားပြီးတော့တစ်ဖက်မှာလည်းငြင်းငြင်းသတင်းစကားတွေတွင်တွင်ပြောနေတာရှိပါတယ်ဆိုတော့ဒီလောက်ရတွေနဲ့ပတ်သက်လို့ရောစစ်ကောင်စီကိုဘာများပြောချင်ပါလဲခင်ဗျာကျွန်တော်တို့ကပြောတာကကျိုးသားမှုမရှိတဲ့အတွက်ကြောင့်မို့လို့ဒီငင်းရဲလုပ်ငန်းစဉ်ဟာဟိုဘာမှမအောင်မိတာဆိုတော့တကယ်ငင်းရဲရန်အောင်လုပ်မယ်ဆိုလို့ရှိရင်ဘယ်အစိုးရပဲဖြစ်ဖြစ်ပေါ့နော်ဒီမြန်မာပြည်မှာဒီအစိုးရလုံးမဲ့ဘယ်အစိုးရမှမဆိုပေါ့ဒီဒီကိစ္စတွေကိုဖြေရှင်းမယ်ဆိုလို့ရှိရင်ကျိုးသားရဲ့ဒီစိတ်ရင်းစေတနာပေါ့နော်ဒီတရားမျှတမှုကိုအခြေခံတဲ့စိတ်ရင်းစေတနာအဲ့ဒါမျိုးတွေရှိဖို့လို့ဒီလိုမျိုးမှပဲနေပြီးတော့မှဟိုဒီပြဿနာကိုဖြေရှင်းလို့ရမယ်အင်အားသုံးပြီးတော့မှဒါဒါအကိုလိုရကိုအတင်းဇွတ်တွမ်းမယ်ဆိုလို့ရှိရင်တော့ဒီစစ်ပွဲကတော့ဘယ်တော့မှဒါပြီးဆုံးမှာမဟုတ်ဘူးဆိုတော့ဒါကြောင့်မို့လို့တကယ်ငြင်းညာရေးရရှိလို့ရှိရင်တော့အခုလက်ရှိဒီစစ်ကောင်ဆောင်တွေရဲ့စိတ်ထင်းမှာသူတို့ဒီကင်းအောင်နေတဲ့ဒီ mindset တွေကိုသူတို့ပြုပြင်ဖို့လိုတယ်အထူးသဖြင့်တော့ဒါတရားမျှတမှုနဲ့ဒါရိုးသားမှုကိုသူတို့ဒါအခြေခံပြီးတော့မှလုပ်ဖို့လိုတယ်။ဟိုအတိကတော့ဒါပါပဲ။ဆိုလိုတာကတော့ဒါလူသားဆန်ဖို့လိုတာပေါ့ဗျာ။လူသားတွေရှင်းရှင်းဖြစ်တဲ့အတွက်ကြောင့်မလို့တစ်ဖက်နဲ့တစ်ဖက်ဟိုတရားမျှတမှုရှိရမယ်ဆိုတာမျိုးကိုဟိုအခြေခံပဲဆိုလို့ရှိရင်တော့ငင်းကြရေးဆိုတာဥတည်သွားနိုင်တာပေါ့။ဒီလိုမှမဟုတ်လို့ရှိရင်တော့ဟိုဒီစစ်ပွဲကတော့ဒါဆက်ပြီးတော့ဖြစ်နေမယ်။ဟိုဒီအမှာဟိုစကားကြုံလို့တခုတာဥစားပေါ့နော်။ပြောရှင်တာကဟုတ်ကဲ့ပြောပါခင်ဗျာ။ဥမာကျွန်တော်တို့ ULAA ရဲ့မူဝါဒကကျွန်တော်တို့အခု confederation ကိုကျွန်တော်တို့ကပြောတယ်ကျွန်တော်တို့ရဲ့နိုင်ငံရဲ့အစင်တန်းဟာ confederation ကိုကျွန်တော်တို့ဟိုရကိုရပ်တင်နေဆိုတာကိုကျွန်တော်တို့အခိုင်အမာပြောထားတယ်ဟုတ်ကဲ့ဟိုအဲ့လိုတစ်ဖက်ကဒီ confederation ကိုကျွန်တော်တို့ရကိုရပ်တင်နေလို့ပြောပေမဲ့လည်းပဲအဲ့ဒီဟာကိုကျွန်တော်တို့ဘယ်အစိုးရစီကမှကျွန်တော်တို့တောင်းမှာမဟုတ်ဘူးတောင်းနေတာလည်းမဟုတ်ဘူးဆိုလိုတာကကျွန်တော်တို့ဟာတည့်ယူနေတာကိုလိုချင်တာကို
ကျွန်တော်တို့ကကျွန်တော်တို့ပြည်သူတွေနဲ့လက်တွေ့ပြီးတော့မှမရရအောင်ကျွန်တော်တို့အကောင့်ဖေးပုံနေတာဖြစ်တယ်။ဟိုဒါကြောင့်မို့လို့ကျွန်တော်တို့ဟာတောင်းနေတဲ့အဖွဲ့အစည်းမဟုတ်ဘူး။ဟိုကိုလိုရှင်တဲ့ပန်းတိုင်ကိုကိုရဲ့လမ်းစဉ်နဲ့ကိုရဲ့ပန်းတိုင်ကိုရှိတဲ့နေတဲ့အဖွဲ့အစည်းတာဖြစ်တယ်။ဘယ်သူသဘောတူတူမတူဘူး။ကျွန်တော်တို့ကတော့ဟိုနှိမ့်နိုင်လို့ရရင်တော့အကောင့်ဆုံးပေါ့ဗျာ။တစ်ဖက်နဲ့တစ်ဖက်ကအတေပြောက်ဟိုအရင်အနည်းနေတာပေါ့။နှိမ့်နိုင်လို့ရရင်တော့ကျွန်တော်တို့နှိမ့်နိုင်မယ်။နှိမ့်နိုင်လို့မရဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ကတော့ဒါဟိုတိုက်ပင်းရင်တိုက်မယ်ဒါပဲဟိုအဓိကကတော့တိုက်ပင်းရင်တိုက်မယ်ကျွန်တော်တို့နှိမ့်နိုင်တဲ့နှိမ့်နိုင်တယ်ကျွန်တော်တို့ရဲ့ဘူဝါဒကတော့ကျွန်တော်တို့ဒီရှာမထားတဲ့ကျွန်တော်တို့ရဲ့ဒီရက်ဖီတာနန်းစင်တိုင်းတသွေးမတင်းရှိခဲ့ပြီးတော့မှကျွန်တော်တို့လိုချင်တဲ့ပန်းတိုင်ကိုကျွန်တော်တို့ပြည်သူတွေနဲ့ကျွန်တော်တို့ဒါအရောက်မရရအောင်ကိုကျွန်တော်တို့ဘယ်လိုအရင်နှိမ့်ပေးပေးရပြရကျွန်တော်တို့ရှိတဲ့မှာဖြစ်တယ်အဓိကတော့ဒါပါပဲနောက်တစ်ခုကကြတော့ဒီ2021 February 1ရက်ဆက်အနာသိမ်းပြီးတဲ့နောက်ပိုင်းမှာAA ရဲ့တော်လှန်ရေးမှာပါဝင်မှုအခန်းကဏ္ဍကိုမေးခွန်းထုတ်ခဲ့ကြတာရှိတယ်။အခုအချိန်မှာဒါနဲ့ပတ်သက်လို့ဗာများတုံ့ပြန်လို့ပါလဲခင်ဗျ။ဟုတ်ဒီဟာကတော့ဒါသူတို့ဟိုဥစားပေါ့နော်ဒီအတင်းတင်းရှားရှားဟိုအတင်းကြားကြားမသိတဲ့ခါကြတော့ဒါဟိုအပြင်ပန်းကိုတုံ့ပြန်ပြီးတော့မှဒါဝေဖန်ကြတာအပြစ်တင်ကြတာတွေလည်းရှိတာပေါ့။ဒါကိုလည်းကျွန်တော်တို့ကနားလည်ပေးပါတယ်။ဟိုဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ကတော့ဒါကိုယ်ကိုလှုပ်ရှားရှိတာကိုလုံနေတဲ့ဒီအဖွဲ့အစည်းဖြစ်တယ်ကျွန်တော်တို့ပြည်သူတွေအတွက်ကျွန်တော်တို့ဒါမှန်မှန်ကန်ကန်ရည်တည်ပြီးတော့မှဟိုလုံနေတယ်အဲ့ဒီနေသူပဲကျွန်တော်တို့ဒီဟိုမြန်မာနိုင်ငံအတွင်းကအဖွဲ့နိုင်ခံပြည်သူတွေအတွက်လည်းပဲဒါဟိုတိုက်ပွဲဝင်နေတဲ့ဘေးအဖွဲ့အစည်းကိုမဆိုကျွန်တော်တို့ကတော့ဒါဟိုမိုက်ရှေဖြစ်သဘောထားတယ်ကျွန်တော်တို့ဒီတတ်နိုင်တာတွေကိုပူးပေါင်းဆောင်ရွက်ပေးမယ်ဟိုဒါမျိုးကျွန်တော်တို့မှနေပြီးတော့မှဟိုလို့ကောင်းတဲ့အမြင်ရှိတာပေါ့နော်အခုရှိတာကတော့ဒီတချို့ကိစ္စတွေပေါ့နော်ဥပမာကျွန်တော်တို့ကိုနေဦးတော်လိုင်းရေးမှာဘာဖြစ်လို့မပါဝင်ကလေးဆိုပြီးတော့မှဒါပြစ်တင်ကြတဲ့သူတွေရှိတယ်ဆိုတော့ ULAA ကနေဦးတော်လိုင်းရေးမဖြစ်ခင်ပေါ့နော်ဒီဆရာနာမသိခင်ကကျွန်တော်တို့ကနေပြီးတော့ဟို၃နှစ်လောက်နေပြီးတော့ဒါမြန်မာစစ်တပ်နဲ့ကျွန်တော်တို့ဟိုအကြိုက်နေတိုက်ခိုက်ကြတာပေါ့ဗျာအဲ့ဒီမှာတောင်တစ်ဖက်နဲ့တစ်ဖက်အကြဆုံးတွေများပြီးတော့မှဒါအများကြီးဒါကျွန်တော်တို့တိုက်ခိုက်ရတာရှိတယ်။ဆိုတော့ဟိုသူပြောရမယ်ဆိုလို့ရှိရင်တော့ဒါမျိုးတို့လိုင်းအရေးမဖြစ်ချင်ကလေးကကျွန်တော်တို့ ULAA ကကျွန်တော်တို့ရှာမှတ်ထားတဲ့ဒီ Rapidan Lansen တိုင်းကျွန်တော်တို့ကဒါတော်ဝင်မတင်ရှိတဲ့နေတဲ့အဖွဲ့အစည်းဖြစ်တယ်။အခုဆိုလို့ရှိရင်အဲ့ဒီလမ်းကြောင်းတိုင်းရှိတဲ့လာလို့ကျွန်တော်တို့ကခီးရဲ့၃ပုံ၂ပုံလောက်ပြီးကျွန်တော်တို့ရောက်နေပြီ။ဆိုတော့ဟိုကျွန်တော်တို့ကကိုယ့်ရဲ့ရှာထားတဲ့ဒီကျွန်တော်တို့မှာဟိုလမ်းစဉ်လေးရှိတယ်လို့ပန်းတိုင်လေးရှိတယ်ဆိုတော့အဲ့ဒီလမ်းစဉ်နဲ့ရှိခဲ့ပြီးတော့အဲ့ဒီပန်းတိုင်ကိုတွင်းနေရတဲ့အရှင်ကြီးရောက်နေတဲ့အခါအဲ့ဒီမှာမှပဲနေဦးတော်လိုင်းကြီးကပို့လာတာဆိုတော့ကျွန်တော်တို့ကဒါကြောင့်မလို့အဲ့ဒီနေဦးတော်လိုင်းကြီးမှာပူးပေါင်းဆောင်ရွက်ဖို့ဆိုတာကမဖြစ်နိုင်ဘူး။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ Rapidan လမ်းစဉ်အတိုင်းကျွန်တော်တို့မှာဟိုကိုနီလာနဲ့ကိုရှိခဲ့လို့ကျွန်တော်တို့ပြည်သူနဲ့ပူးပေါင်းပြီးတော့မှကျွန်တော်တို့တောက်လျှောက်ရှိခဲ့ပြီးတော့လောက်လာတဲ့အဖွဲ့အစည်းဖြစ်တယ်။ဒါကြောင့်မလို့ဟိုဟိုဘက်လိုင်းမှာသွားပြီးတော့လိုင်းပူဖို့ဆိုတာကတော့ဒါဟိုမဖြစ်နိုင်တဲ့ကိစ္စဖြစ်တယ်။ဒါပေမဲ့လို့ဒီအဖိနဲ့ဒီအဖိလိုက်ခံနေရတဲ့ဒီဒီမြန်မာပြည်သူတွေရဲ့ဒီလွန်မြောက်ရေးချိုးဖောက်မှုကိုကျွန်တော်တို့အနေနဲ့ဒါလေးစားတယ်အတိအမှတ်ပြုတယ်ဆိုတာလည်းကျွန်တော်တို့ဒါလူသိရှင်ကြားဟိုထုတ်ဖော်ပြီးတော့ပြောကြားခဲ့တာရှိတယ်။ဟုတ်ကဲ့။ဆိုတော့အခုဆိုလို့ရှိရင်တော့ကျွန်တော်ထင်ပါတယ်ဟိုမြန်မာပြည်သူတွေအများစုကနေပြီးတော့ဟို ULAA အပေါ်မှာသူတို့ဒါသူတို့ရဲ့အရင်တုန်းကထင်မြင်တဲ့ထင်မြင်ယူဆချက်တွေဟာမှားတယ်ဆိုတာကိုသူတို့အနေနဲ့လည်းဒါသိနေကြပြီ။နောက်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့စိုင်းရင်စေတနာနဲ့ဟိုတကယ်ဟန်ကန်တဲ့လုပ်ရတွေကိုလည်းသူတို့သဘောပေါက်ကြပြီလို့ကျွန်တော်တို့ဖက်ကတော့ဒါအပြည့်အဝယုံကြည်တာရှိတယ်ဗျ။ဟုတ်ကဲ့ဆက်ခိုင်းဒုက္ခခင်ဗျာအခုလိုအချိန်ပေးပြီးဖြည့်ချပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ကျေးဇူးပါ